အားလုံးမင်္ဂလာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ချန်ပီယံပေးသက်အားလုံးမင်္ဂလာပါမနေ့ကဥရောပချန်ပီယံလိမာ Tottenham Hotspur အသင်းက Marseille ကိုအဝေးကွမှာ2-1နဲ့နိုင်သွားတာဗောလေအိုက်ပွဲမှာ Spurs အသင်းကဒါအမှန်တိုင်းပြောရင် Vélodrome မှာတော်တော်ကိုခက်ခဲခံရတယ်ဒါ Antonio Conte ကိုတိုင်ပွဲပွဲခံထားရတော့ပွဲကြီးစင်ရောက်နေတယ်လို့ဒါတစ်ဖက်မှာလည်းဧည့်သည် Spurs တွေနဲ့ပထမပိုင်းမှာတော်တော်ကိုချိချိဆိုးဘောလုံးတော့မရဘူးဗျာ Dasberg ကတစ်ဖက်သက်ဖိကံထားရလို့ Marseille ကတောင်းလျှောက်တိုက်စစ်ဆင်ပြီးတော့မှဒါပထမပိုင်းပြီးကံဒီမှာဒီ G Chance Bamba ရဲ့ကောင်းတိုက်ကူနဲ့အူဆောင်ကူပေးရတဲ့တောင်းခံဘောပေးလိုက်တာဒါပေမဲ့ Spurs ကဒုတိယပိုင်းမှာတော်တော်လေးပြန်ကောင်းနေ Completely different thing ဖြစ်သွားတယ်. Klimmelondlek က Paris FC ရဲ့ free kick ကိုကောင်းတိုက်ပြီးတော့တကူနဲ့ injury time မှာ휘ပြီးတဲ့ကူထပ်သွင်းလို့2-1နဲ့နိုင်သွားတယ်.ဒါပေမဲ့ Tottenham အတွက်ဒီနေ့ပွဲမှာ โซอิจิยะအချီနေက injury တစ်ခုဖြစ်တယ်တယောက်က banthang ခေါ်ဖို့လေ hamstring ပေါတခေါကြိုးတန်ရနေနေ suspect ဖြစ်တဲ့ပုံစံနဲ့ olive skinn လေးသူလဲလိုက်ခဲ့အဲ့ဒါတော့ထားတော့ဒါ50-50ပဲအရင်ကြီးလဲဆိုอิจิยะတော့မရှိပြီမဲ့ तू က suspect ဖြစ်သွားတယ်ဒါပေမဲ့ဒီကေတန်းမှာ나သွားတာက soon ပေါလေယူ ming soon ကဒီပထမပိုင်း26 minutes မှာ ชั้นซาบัมปาเนี่ยค้องไตค้องข่มไตเนี่ยถี่ตัวบ่เลยค้องไตในเฉยมาบัมปาไอ้ปะคุงเนี่ยซ้นเย่ญิณาล่าค้องลามีถี่ตัวถี่ว่าร้อซ้นก็ตดๆอฉินี่ซูว่าร่ะบะลือเลยสอปรถมะร้อจนทีน่ะอ๋อดิกองเปลี่ยนถ่าနိုင်เบยทีเปลงมาถ่าနိုင်นองมาถ่าไตหลุสเปอร์สก็ดีบะลือပြောไม่ได้สอบะสุมากในหลุซาเล่เล่สอตูโกไตดอง တော်တော်အခြေအနေဆိုးပြီးတော so, त त ့လဲသွားလို့ဒါ토 टन 햄စီးဖွဲကသူအခြေအနေတော်တော်လေးစောင့်ကြည့်တယ်ဒါလက်ရှိအခြေအနေကတော်တော်စောင့်ကြည့်ပြီးတော့အခြေအနေကောင်းပါမလားကောင်းပါမလားနောက်ဆုံးကျတော့စွန်းကလုံးဝလမ်းတော့မရှောင်းနိုင်ဘူးတော်တော်အခြေအနေဆိုးသွားတယ်လမ်းမရှောင်းနိုင်တဲ့ကြောက်နောက်ဆုံးဘာဖြစ်သွားလဲဆိုတော့ spell ကဒီပစူးမှနဲ့လဲလိုက်ရတယ်ဆိုတော့အသက်30ရွယ်ရှိတဲ့토 टन 햄ရဲ့အကြီးအတာတောင်ပံကစားမစွန်းကဒီဒီနေပွဲမှာဒဏ်ရာသွားပေမဲ့ဒါလီဗာပူးနေပွဲကိုလွဲချော်မဲ့အခြေအနေမျိုးဖြစ်နေတယ်။ဘာကြောင့်လဲဆိုတော့ Premier League မှာ head injury ဖြစ်တယ် ဒါသတ်မှတ်ထားတဲ့ rule ရှိတယ်။ High injury ဖြစ်လို့ရှိရင်ချက်ချင်းနောက်ဘက်မှာထည့်လို့မရအောင်အနည်းဆုံးတပွဲနောက်ရနေတာမနှားလို့ရှိရင်သူတို့သတ်မှတ်ထားတဲ့တောင်းဆိုမှုတွေသတ်မှတ်ချက်တွေအားလုံးကိုပြရတယ်။ဆိုတော့အခု Tottenham ကဒီတစ်ပတ်မှာ Liverpool နဲ့ကန်ရမယ်။ဒါသူတို့ရဲ့အင်ကွင်းဖြစ်တဲ့ Tottenham Hotspur အင်ကွင်းမှာကန်မယ့်အခြေအမှကျွန်တော်တို့ဒီ Super Sunday နောက်ဆုံးပွဲပေါ့လေ။ဒါမယ့်လေလက်ရှိအချိန်ဍဒီ Bamber နဲ့ဒီထိကိမ့်မိပြီးတော့ဥကောင်းတန်ရရပြီးတော့ ဒီမျက်နှာတော့မဒီမျက်လုံးတော့တော်မကြည့်နိုင်အောင်လျှာကိုသူမနေရှောက်ရတဲ့သူတော်တော်မှိမေခက်ခက်ခဲနေလျှာရှောက်လိုက်ပြီးတော့ဒါထွက်သွားတယ်ဒီကုသမှုတွေ treatment တွေလုပ်ပေးမဲ့သူလုံးဝမသက်သာတယ်ဒါမဲ့ Premier League ကြောင့်ဘာပြေလဲဆိုတော့သူကဒီဒီလိုမျိုး rules ကဟာ injury ဖြစ်ရင်ဘယ်ဖြစ်ဖြစ်ဒီလိုမျိုးဖြစ်သွားလို့ရှိရင်သူတို့ကဘာလို့လဲဆိုတော့ Premier League ကပေးမှာမပ่าวဆိုတော့အိုက်ကစားမကအနေဆုံးဒါ၄-၅ရက်နားတယ် ဒီလိုမျိုးဆိုရင်တော့တော်တန်ကအခုအင်ကာနီမှာကန်ရင်ဘော်ဒဘူးဂျာဘီတောက်ကြစနေတနင်္ဂနွေ၅ရက်ဒါလီဗာပူးနဲ့ပွဲကိုသူပါဖို့မသေးကြဘူးဖြစ်နေတယ်။တော့တန်ကတော့ဒါအစွန်အတက်နိုင်ဆုံးပြန်ပါဖို့လုပ်ပေမဲ့ဒါပြင်းပြလိရဲ့ရူးစ်ကတော့ကောင်းဟက်အင်ဂျီတူဖြစ်တဲ့ကစားမားတွေဟာချက်ချင်းပြန်ပါလို့မရဘူး။အနည်းဆုံးတော့တပတ်နာရတယ်။အရင်ကြီးမဆိုးဘူးဆိုရင်ပြသနာရှိဦးမှာဗျာ။ကောင်းတိုက်လို့တစ်ခုခုထိလို့နာသွားတယ်၊ကောင်းနေပိုင်းမူးသွားတယ်။အဲနာသွားတယ်။ဟိုမှာဟိုတနေ့อ่ะဆိုရင် အရှိုး vi la golma emi martinez ဥကောင်းတိုင်ရသွားဒါပေမဲ့ तू อ่ะဟိုထွက်သွားတဲ့အချိန်မှာအရင်စိုးစိုးဝါပုံစံຫມော့ဘူးဆိုတော့ तू อ่ะပြန်ကောင်းမယ်ဆိုပဲဘာလို့ဆိုတော့ तू อ่ะ အကြရမှာတော့ဘာဘွဲမှာဗီလာမှာကစား ਉ တော့ဆိုခုနှစ်ရဲ့ကြ ारे ဗျာကြ ारे မှာဒါပေမဲ့စွန်းကိုယ်တိုင်းကလမ်းလျှောက်သွားတာရောမှာလမ်းအောင်ရည်တီးလျှောက်သွားတာမနှဲလျှောက်သွားတာအဲ့ဒါနောက်ဆုံးကြတော့စွန်းရဲ့အခြေအနေကအခုလက်ရှိမှာ othor number ကတော့စောင့်ကြည့်နေတယ်တို့ othor number ကတော့ဒီလက်ရှိအခြေအနေအရဘာဖြစ်လဲဆိုတော့ liverpool နဲ့ပွဲကိုပေါဝင်နိုင်ဖို့မျှော်လင့်နေစေဖြစ်တယ်ဒါပေမဲ့ premier league က hack ခေါင်းတိုက် hack injury ဖြစ်လို့ရှိရင်တို့သတ်မှတ်ထားတဲ့ rules ကြတော့ဒါနောက်ထပ်တပွဲကိုချက်ချင်းပါဖို့ဆိုတော့တဲ့သတ်မှတ်ထားတဲ့အနည်းဆုံး3ရက်5ရက်လောက်ထိတို့သတ်မှတ်တယ် အိုက်ဒွိ့မှာအချိန်นี้အရန်ဆိုးမယ်သူတို့ဘက်ကသူတို့တောင်းဆိုတာဒီမပြေဝဘူးဆိုရင်တော့ဒါဆုံးကလီဗာပူးရဲ့ပွဲကိုလွဲချော်ဖို့ရှိတယ်လက်ရှိအချိန်ကတော့လီဗာပူးရဲ့ပွဲကိုလွဲချော်ရမယ့်အနေအထားမျိုးဖြစ်နေပြီးတော့တပတ်ကျော် ပွဲကြမှာပါနိုင်မယ့်အနေအထားမျိုးပေါ့လေဒါမဲ့ Spurs ကနောက်ဆုံးတက်သွားတယ်ဒါမဲ့ซ un injury ဖြစ်လာလို့ Spurs ပါအတွက်တော်တော်လေးကန့်ဆိုးပြီးတော့တကယ်လို့သာซ un မပါရင် Liverpool ကိုဒါ Richardis နဲ့မရှိဘူးဒီ Koloseskis လည်းမရှိတဲ့အချိန်မှာซ un ပါမရှိလို့ရှိရင်ကိန်းတယောက်တည်းဆိုတော့ Liverpool ကသူတော်တော်ကတ်ပြီ Liverpool ကလည်းရုံးကန်ရရပါပဲမဲ့ซ un အတွက်တော့ဒါကန့်ဆိုးစရာ Spurs အတွက်လည်းနည်းနည်းကန့်ဆိုးစရာဖြစ်သွားတာပေါ့လေအားလုံးကျေးဇူးတင်ပါတယ်အကြီးရောပုံအောင်ရမိ